Nimabima Federal Ye Democracy Ye Lukuine Diam Yadamudra Dibu Winni Jagundo be the Bida Bong, yeah? General Mutatum Bima. General did life like cut to do, Babe. No? Sangamine Menin a sabo, allow me. General update Lucia Shida D. General Bidu Lubame. Now General Tempiazia Lady Shida General Tempjama. Now General Guranagong Nimakong. So อีปัตตาริเมียลุตตาริยะเมียพี่တော့เนเน่พี่ซีတော့อูนี่มะก้องบ่เปียมะเนี่ยอ๋อสอมะเนี่ยจนเราไลฟ์มาตัดหน่อยทีนี้แหละจนเราตึกพี่จนมะก้องดีแต่แม้ปิดูรินเนี่ยแหละจนเราอัศมะเป็ดชินจนเราอ่ะจําไม่รู้อะกูไลฟ์กูจนเราคณะตัดไปแล้วเนี่ยมาบีเนี่ยจนเราโตไลอีบ่เปียเนาะดีผิดสิงอ่ะนี่สิงเปียงเล่นเนี่ย ပြောလဲနေရအဲ့ဒီပုံမှာကျွန်တော်အပ်ဒိတ်လေးလည်းလုပ်ချင်တာဆိုတော့ပထမဆုံးချက်ကတော့ကျွန်တော်တို့ဒီမြန်မာຫນွေဥတော်လန်ရေးပေါ့ဆိုတော့နာမည်ကလည်းຫນွေဥတော်လန်ရေးလीเนาะဆိုတော့တော်လန်ရေးကိုကျွန်တော်တို့ကအခြေခံပါဆိုတော့တော်လန်ရေးဆိုကြတဲ့ကျွန်တော်တို့ကလက်နက်မဲ့လားလက်နက်ရှိလားစက်ပြီးစဉ်းစားတာပေါ့ဆိုတော့လက်နက်မဲ့တော်လန်ရေးကတော့မအောင်မြင်နိုင်ဘူး အဲ့တော့ကျွန်တော်တို့လက်နက်ကြိုက်ဒေါ်လာမှရရဆိုပြီးတော့အားလုံးဒေါ်လာကြတာဆိုတော့နေရာဒေသအသီးသီးမှာပေါ့ကျွန်တော်တို့ဒေါ်လာကြီးတွေကလုံနေကြတာလုံနေကြတယ်ဆိုတော့ကျွန်တော်ဆက်ပြီးတော့အဲ့ဒေါ်လာကြီးနဲ့အတူလက်နက်ကြိုက်ဒေါ်လာကြီးကိုကျွန်တော်တို့ကယုံကြည်ကြဖို့လိုတယ်เนาะအထူးသဖြင့်ဆိုရင်ကျွန်တော်တို့ဥဆောင်အဖွဲ့အစည်းတွေပေါ့လက်နက်ကြိုက်ဒေါ်လာကြီးပေါ်မှာယုံကြည်တဲ့ ဥဆောင်ဖွဲ့စည်းတွေဥဆောင်တဲ့ပုံကိုယ်တွေဖြစ်ဖို့လိုတယ်ဒါမှသာလေကျွန်တော်တို့က UHF ဖြစ်ဖြစ်သားသားနဲ့เนาะဥတီချက်ဖြစ်ဖြစ်သားသားနဲ့ကျွန်တော်တို့တွေတိုက်ပွဲဝင်လို့ရမှာဖြစ်တယ်ဆိုတော့ဒီရပိုင်းတို့မှာကျွန်တော်ကြားရတဲ့တချို့သတင်းတွေပေါ့เนาะဆိုတော့ NDR အငယ်ဦးအောင်ကြည်ညွန့်ကလည်းပြန်ပြီးတော့ကျွန်တော်တို့အင်တာဗျူးလုပ်ထားပြီးတော့ဖြေထားတာလေးတွေကျွန်တော်တို့တွေ့ရပါတယ်เนาะတွေ့ရတယ်ဆိုပြီးဆိုပြီးဆိုစီကျွန်တော်အဓိကဒီနေ့ပေးခြင်းတဲ့ message ကဒီຫນွေဥတော်လိုင်းရေးကြီးကိုဥဆောင်တဲ့လူပုဂ္ဂိုလ်တွေရောအဖွဲ့အစည်းတွေရောလက်နက်ကြိုက်တော်လိုင်းပုံမှာအပြည့်အဝရုံကြည်ဖို့လိုတယ်ပြီးအဲ့ဒီပုံမှာကျွန်တော်တို့တွေ ပို့ပြီးတော့ခွန်အားစိုက်ပြီးတော့လက်နက်ကြိုက်တော်လိုင်းဆိုတဲ့အတိုင်းပဲလက်နက်ပေါ့ဗျာနော်လက်နက်အဓိကရရှိတဲ့မြေပြင်ပေါ်မှာရှိတဲ့တော်လိုင်းအဖွဲ့တွေတို့တွေကိုကျွန်တော်တို့အချိန်နဲ့တပြေးညီဖြည့်ဆည်းပေးနိုင်မှုတွေများကြီးရှိတယ်ဆိုတော့ဒီအချိန်မှာကျွန်တော်တို့ကအရေးကြီးဆုံးကလက်နက်ပဲလက်နက်ပဲဆိုတော့ကျွန်တော်တို့ဥဆောင်တဲ့အဖွဲ့စည်းတွေတို့လုံနိုင်လုံနိုင်သလောက်နော်ဒါမှမဟုတ
များကြီးရှိတယ်ဆိုတော့မြန်မာပြည်ကအခုဘာပဲဖြစ်ဖြစ်ပေါ့ဥယျာဉ်မော်ကနေပြီးတော့နိုင်ငံတကာရှေ့ကလက်နက်နဲ့ငွေကြေးတောင်းတယ်ဗျတောင်းတော့ဒါကိုကျွန်တော်တို့ကဥတီချက်ထားပြီးတော့ရအောင်လုပ်ဖို့လိုတယ်လောလောဆယ်အကုန်လုံးကကျွန်တော်တို့ကပြည်တွင်းပြည်ပကမြန်မာပြည်ပေါ်ပဲကျွန်တော်တို့မိခိုအားထားပြီးတော့လက်နက်တပ်စစ်တွေလုပ်ပြီးတော့တိုက်ပွဲတွေပေါ်ဆောင်နေရတယ်ရေရှည်အတွက်ကိုကျွန်တော်တို့အဓိက definitely ကနိုင်ငံတကာရှေ့ကအကူအညီလိုတယ်ရအောင်လုပ်ဖို့လိုတယ်ကျွန်တော်နေ့စဉ်နော်အဖွဲ့စည်းပေါင်းစုံမြေပြင်အဖွဲ့တွေနော်တချို့တွေဆိုလို့ရှိရင်လည်းတို့တွေအရန်ကို desperate ဖြစ်တယ်လीနော်ဆိုတော့ဆက်သွယ်ပြီးတော့ပြောကြဆိုကြတောင်းကြပေါ့ဆိုတော့တောင်းကြဆိုတော့လေပြည်သူတွေအနေမှာအကကြတော့အကန့်အသတ်ရှိတော့အကန့်အသတ်ရှိတယ်ဆိုတော့ပြည်သူတွေကလည်းချက်ချင်းတော့မလုံနိုင်ဘူးနော်ဆိုတော့ဒီဖြစ်နေတဲ့ကွက်လက်ကိုကျွန်တော်တို့အစိုးရကရအောင်ကျွန်တော်တို့ဥဆောင်ပြီးတော့လုပ်နိုင်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ကအစိုးရဆိုပြီးပြောတဲ့အခါကျတော့အဲ့အစိုးရကိုယ်တိုင်ကတော်လိုင်းအစိုးရဖြစ်ဖို့လိုတယ်တိုက်ပွဲဝင်အစိုးရဖြစ်ဖို့လိုတယ်နော်ရှေ့ရတီတက်ဦးကနေပြီးတော့ဥဆောင်တဲ့အစိုးရဖြစ်ဖို့လိုတယ်ပေါ့အစိုးရဆိုတာကလည်းလူတွေကျွန်တော်တို့
လူတွေနဲ့ဖွဲ့စည်းထားတာပဲလीเนาะဆိုတော့အခုတနစ်ကျော်ကြာတဲ့အထိကျွန်တော်တို့လှုပ်လာပြီအဲ့မှာကျွန်တော်တို့ဟိုဘယ်သူကတော့ခြေပေါ်တယ်သူကတော့ခြေမပေါ်ဘူးပေါ့ဒါတွေကိုကျွန်တော်တို့သိလာပြီဆိုတော့တကယ်လို့လူအားလို့ရှိရင်အဲ့အစိုးရတွေမှာလည်းလူလဲကစားတင်လဲကစားတင်တာပဲเนาะအဝါကက်တွေထိနေတဲ့ပုံစံတွေရှိရင်လည်းအနီကမထိခင်မြန်မြန်လေးလဲကစားဖို့လူတွေလည်းကစားရမှာပဲနောက်တစ်ခါကျတော့မြေပြင်မှာရှိတဲ့ဥဆောင်တဲ့သူတွေအထူးသဖြင့်ကျွန်တော်ဒီသဆိုင်ကကွယ်ရေးတပ်ဖွဲ့တွေအဲ့ဒီကပြည်သူချက်တဲ့ပြည်သူအထောက်ခံတဲ့ပုံစံတွေကျွန်တော်တို့ထည့်သွင်းနိုင်မှုလို့ရတယ်။ဘာကြောင့်ကျွန်တော်တို့ကဒီဒေါ်လာရေးအစိုးရဒေါ်လာရေးကဥဆောင်တဲ့ပုံစံတွေကို refund ကိစ္စကိုကျွန်တော်တို့ကတိုက်တွန်းရလဲဆိုတော့ဒီဒေါ်လာရေးကြီးမှာလူတွေအကုန်လုံးကအသက်နဲ့ရှင်ပြီးလုပ်နေတဲ့အခါမှာအချိန်နဲ့အမျှပြောင်းလဲနေတယ်။ဆိုတော့ကျွန်တော်တို့က1988အရေးတော်ပုံစံမျိုးပြန်ဖြစ်ခံလို့မရတော့လို့ NUG ကလည်း SCGB ပုံစံမျိုးဖြစ်သွားလို့မရအောင်ကျွန်တော်တို့ကအခွင့်အရေးဆိုတာနှခါမရဘူးလောလောဆယ်ကျွန်တော်တို့ကလောလောဆယ်ကျွန်တော်တို့ကနော်လောလောဆယ်ကျွန်တော်တို့ကရှိနေတဲ့အချိန်နဲ့အောင်မြင်မှုတွေကိုကျွန်တော်တို့ကဒီထက်ပိုပြီးတော့ရအောင်နဲ့ထိန်းထားနိုင်မှုလို့ရအဲ့မှဆိုလို့ရှိရင်ဗျာလက်နဲ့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 နဲ့အကုန်လုံးပြောနေကြတာနော်အခုပဲဒါဆိုလို့ရှိရင်လည်းကျွန်တော်လက်နဲ့တောင်းတာကျွန်တော် live လုပ်နေတာမသိဘူး climbing signal နဲ့ကျွန်တော်ခေါ်တာပေါ့နော်အဲနောက်တော့အခုလက်ဒါကနောက်နိုင်ငံခြားကလမ်းခေါ်တာ dog shop ကခေါ်ရဝင်တယ်ကျွန်တော် non stop ပေါ့ဗျာလုံနိုင်တလောက်လုပ်တာပေါ့လုံနိုင်တလောက်ဆိုတော့ကျွန်တော်တို့ကျွန်တော်အနေနဲ့ဆိုလို့ရှိရင်ကျွန်တော်က NUG ရဲ့အစိတ်ပိုင်းနဲ့မဟုတ်ဘူးကျွန်တော်လည်းပြည်သူတွေကပြည်သူတယောက်ပဲကိုယ့်ဘက်ကိုတာဝန်ယူပြီးကိုယ့်ဘက်ကိုတာဝန်ပေးပြီးတော့ကိုယ့်ဘက်ကိုခိုင်းပြီးတော့ကျွန်တော်တို့အခွင့်เนาะအခွင့်ပေါ့အခွင့်သာနေမြန်မာပြည်အတွက်ကလှုပ်ဆောင်ဖို့အတွက်ရရတဲ့အခွင့်အရေးပေါ့ဗျာเนาะစေအောင်စုအရန်အထိနာနေတဲ့အခွင့်အရေးပြီးသူတွေညီညွတ်နေတဲ့အခွင့်အရေးအဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ကဒါစူးစမ်းနေကြခြင်းဖြစ်တယ်ဆိုတော့ဒီ2021နှွေဦးတော်လှန်ရေးကြီးရဲ့အောင်မြင်မှုလို့ပုံစံမျိုးကကျွန်တော်တို့ဘဝတသက်တာမှာနောက်တစ်ချိန်ထည့်ရဖို့ကမလို့ဆိုတော့ဒီအရှိန်အုံမော့ဗျအဲ့ဒါကိုကျွန်တော်တို့ကဆက်ပြီးတော့တိုးသွားဖို့လိုတာတိုးသွားဖို့လိုရဲဆိုတော့ဒီမြန်မာပြည်မှာလက်ရှိဖြစ်နေတဲ့အနေအထားမှာကျွန်တော်ရှေ့မှာတင်ပြခဲ့သလိုပဲကျွန်တော်တို့ကဒေါ်လာရေးအစိုးရကိုဒေါ်လာရေးအစိုးရဖြစ်တဲ့အတွက်ကျွန်တော်တို့ဥဆောင်ဒီကိုယ်တိုင်ဥဆောင်တဲ့သူတွေကိုယ်တိုင်ကမြေပြင်မှာရှိတဲ့ပုံစံမျိုးเนาะအဲ့လိုမျိုးဖြစ်စေချင်တယ်နောက်တစ်ခါကျတော့ဒါမှမဟုတ်ရှင်လဲဒါမှမဟုတ်ရှင်လဲမြေပြင်မှာရှိတဲ့ဥဆောင်နေတဲ့ပုံစံတွေကိုစုပ်ပြည့်ချက်ချတဲ့နေရာမှာစီမံခန့်ခွဲတဲ့နေရာမှာကျွန်တော်တို့ပါစီခြင်းနော်ဆိုတော့အဲ့ဒါလေးတွေလည်းကျွန်တော်အနေနဲ့တင်ပြခြင်းလဲဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီတိုင်းသွားလို့မရဒီတိုင်းသွားလို့မရကျွန်တော်နေ့စဉ်နဲ့အမြကျွန်တော်တို့နော်ဘယ်ဒီကတော့အရေးကြီးတယ်ကျွန်တော်တို့ဖွဲ့မှာတော့ဘာလုပ်နေတယ်ကျွန်တော်တို့ရှိမှာကဘာမရှိဘူးဆိုတဲ့ဟာကိုကျွန်တော်တို့ကြားနေရနေ့စဉ်နဲ့မြတ်ကျွန်တော်တို့ကြားနေရနော်ဆိုတော့ဒါတွေကိုကျွန်တော်တို့အမြန်ဆုံးဖြည့်ဆည်းပေးနိုင်မှုလို့ရတယ်ဖြည့်ဆည်းပေးဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဥဆောင်တဲ့ဖွဲ့စည်းတွေကိုယ်တိုင်ကလက်တွေ့စံပြပေါ့နမူနာပေါ့နော်အဲအဲ့လိုမျိုးရှိဖို့လို့ရတယ်ဆိုတော့ဒါကလည်းသိအရေးကြီးတယ်နော်ဆိုတော့နောက်တစ်ခုကဗျာကျွန်တော်တို့ဒီအရေးတော်ပုံကြီးမှာလူတွေစိတ်ကြမကြသွားဘူးလို့နော်နောက်တစ်ခါကျတော့ဒီတက်ပို့ပြီးတော့ indict attack ပါဝင်ဖို့ဆိုတာကဥဆောင်တဲ့သူတွေကပြောပြနေနိုင်ရမယ်လीနော်ကျွန်တော်တို့ခွာပေးနိုင်နေရမယ်နေ့စဉ်ပြည်သူနဲ့ထိတွေ့နိုင်နေရမယ်ကပ္ပခေါင်းဆောင်တွေနဲ့အများအားထိတွေ့ဖို့ကြိုးစားနေနိုင်ရမယ်ဆိုမဖြစ်သေးဘူးဆိုရင်တော့ကျွန်တော်တို့အများကြီးကြိုးစားကြအောင်ပါပေါ့အဲ့ဒါကိုတော့ကျွန်တော်တင်ပြချင်တယ်နော်ဆိုတော့ကြည့်ကြည့်လိုက်စကိုင်းဆိုလို့ရှိရင်လည်းစကိုင်းလျှောက်အသေးပံဖြစ်နေတယ်တပ်ပွဲလေနေစဉ်ဖြစ်နေ။နော်ယွာလေးဆိုလည်းနေစဉ်ပြီးချုပ်ခံနေရတယ်။နော်လူတွေဆိုလို့ရှိရင်လည်းအသက်ခံကအများကြီးပဲပြဖြစ်နေတာ။ဆိုတော့သခိုင်းဒေသကလည်းသခိုင်းမှာကျွန်တော်တို့လူအပ်နေတယ်။နော်နောက်တနင်္လာရီဆိုလည်းတနင်္လာရီပေါ့။ပဲခူးဆိုလည်းပဲခူးပေါ့။နေရာပေါင်းဆိုတော့လူအပ်နေ။လူအပ်နေတော့ကျွန်တော်တို့
เลเล่นั่นน่ะสิ้นซ้ําแม้อย่าตะคู่ฉิล่ะอะห่าก็ตนเราบีตวินก็นี่ปีบ้าก็นี่မြန်မာတွေဘောမှာဥတီပြီးတော့စဉ်းစားတဲ့ဘဏ္ဍာငွေရှာဖွေရေးอ่ะအမြင့်ဆုံးရေးချင်ကိုရောက်သွားပြီလားကျွန်တော်တို့ကစဉ်းစားဖို့လိုတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဘယ်လိုထပ်ပြီးတော့ရှာကြမလဲเนาะအဲ့ဒါကအဓိကပြဥဆောင်တဲ့ပုံစံတွေပေါ့ ကျွန်တော်လို့ရှိရင်လည်းကျွန်တော်လည်းပြည်သူရှေ့ရခံရတာပဲအစိုးရလို့ရှိရင်လည်းပြည်သူရှေ့ရခံရတာပဲဆိုတော့ကကြတော့ကျွန်တော်ဒီထက်ပို့ပြီးတော့နီးလန်းနေရှာပြီးတော့မြန်မြန်လုပ်နိုင်ဖို့လိုတာပေါ့เนาะဆိုတော့ခုနကငငယ်ရာရှေ့အကူကြီးရဖို့ဆိုတာလည်းကျွန်တော်တို့ကစားတဲ့အသင်းပေါ့ဗျာဘလုံးအသင်းလို့ပေါ့သူကခြေပေါ်သလားပေါ့ဘလောက်ယုံကြည်လို့ရသလဲပေါ့ဘလောက်လုံနိုင်သလဲပေါ့ဒါတွေကိုသွားပ
Conflict of interest is she my solution. Now the chain my general, yeah, yeah, did them of not general reform of Pubian young lady, general Logam. No? So, Dagu legend on in a temp judge, but don't let's rock. General Dolema, do we go on that baby or tiny at a Kajaro? No? So, general, a good dollar ima, no? General, good life loan, no? So, general, a good dollar ima. General, the name Lu Magoy, Lu Legazam, and it how young be. Not a jarro, a demaga, Luacha, the shiny, you see, eh? She de hago, generalga. Below Chesima level. A yeti dabia, Lolose, general Jabba Loga. Dimia goes only, general Pazi, Genevia, no? Now, Dinanga is or aga. Good lonely rabble, not then for you, Colonel Daga. We were a weird at the sea, hopefully, no? So, Rom, you do masu, Pau Gunshi, Pau when Nayame. Hey, Mama, Tobadu, a sailor, Shishi, Miss Shibo. General, your mana game, Babsha, the lesser, a political illica. Sagado of your account, I let you, Macona, I let you. So, Rakona, Robia, the Ludi be the Yoji Mushi be the report, no? The rock goes on about. I mean, Macona, General Ballas, or the yellow, a political illic the anibido. No, I ain't saying I see the book or river. A loire, who takes one a loire? So, the Dururiga looks on Jam Mammy. Solution at Dwama, baby. No, I don't know what Ludin and Luhani are, General. Do I be wrong? Tedden. Tedden is wrong. A good Ludin, what? You know, it will lay my bala red again, you being up. No, you be at the Dabio Bureau, yea, one lonely day. Lunga loved the Dibia, so jolly minkly. So, just a charity name, a bath in it, Bella. Now, NUCC. A poor zee bounce on, poo bounce on your tare. Ye nanny a poor look, general in a miner. A do Adima goes up you moody, General Sazazia she did. So that transparent, I'm upset at Cajaro, General, but do body palace or General Matin. The yellow, General Matia, ga, not General Jump, General Matia, so to say, eh? NUCC my body, but do the palace or a general. Come on, is ye be but not the amulation, a general Ling, the poopy, but General Lila Jamar. So, I don't know message. You see, ma, goes up your moody, let's see. So, I goes up your moody, ma. General Wangma, so Zagai goes up your moo. Bago goes up your moo, Yangon goes up your moo. No, laws and not general, the federal case up your name goes up your moo, your name. I must see the tap where he goes up your moody, pa, then a little tenor. Tama, the D, and you see, she had to be a diet at Danga. No, and you gish you, young man. So the car and Ujima let the get a get of maybe my tiny repokuri book. No, when genie a baby a timing a member of coordination member people. The logo general beat happy to all. Did I your communication channel to Kuru Mahobulu general tenable? The robot today went babulura. Also, did dollar a lenaka type website, dollar a today. Dajamulu general maybe machine did it to Usa Nagapu with the power jar. A maybe master general type web, maybe mama will she need a pungs on you. No. So, your mom, ye bo machine in a book on a book, the rake was on a book on a bit. So, General Z Zalansky Bobja, no? You great them rap. Two so, you're not here, none at Donny Long, eh,
Dame tu pintu dia tu guru yang cuci net awam pira le. Pira le kacau lo, cero ru di ma type buah buah ni, no? Type buah buah ni dia tu guru ni dia kau lupa ni. So lo, tu solo je le dah nangi esilam esir dia, pola dia elite ni mahuk dia, no? Tu solo je dah jenama solo je, yusin main dah dia, no? Arya ni biro, tu bawa tu badi, cacing tau mula, cacing tu bawa tu pintu aju, nasib tu merap sila lah, oh. So lo arima, pintu dia yuce mukman apa? Tuzulusha Ukraine nangenda julu mute ya bo, jul sendal lah ya sendal aga bo, no? Soro alu bokum yo, soro tolai ini apa? Inggris kata siapa malu apa? Siapa web siapa malu mahuk apa? PhD siapa malu mahuk apa? No? Dah malu sih lah, dia ni jadi siapa malu mahuk? Leda malu apa dah? Ini mah mizu masuk dekai lama ni lupa siapa gua luar. Tolai ini soram mizu mah dekai type gua ni dia duri, lana kai tolai ini gua dekai yang jira luar. Ada pay ni dia duri. Papa juga tak kaya angsa, jangan lu lalai itu tadi aje mah, tu ruh mimpi mama sih. So tadi dah lalai kerja pergi, tolong itu jilo le, tu ruh itu le, tu ruh mimpi mama sih. Atau jangan lu mimpi mama sih, sih ni muka ye jilo. Nada kerja lu lalai kerja lu ibu mama sih, jangan muka ye jilo. Di je mah jangan lu ada ni sekarang ya, wewa lu mian. Usaha umur ini mah piat dah lu mian. Usaha umur ini piat mah piat dah bu. No, usaha muka orang macam ni, cakap kuat ni, usaha muka solusi. Jadi no, saya siapa, juye, sekarang ubeh, ngah doa ni. Yang zaman ni macam mangu target siapa doa mawa, jangan mawa. So lo, balau beri senang sih kira parti jipsi pasi, balau beri senang sih kira politik elit sih pasi. Usaha muka macam dah lumayan. Jangan lo usaha muka solusi kira, bido bido dah usaha mawa, gua aga. Jangan lu nuju dalam ini lagi cuma lah, sesat sesat cuma lah, nampak pun cuma lah. Bidua usaha na, bidua usaha na, bidua, apa nak berbidua? So ladui, no, ladui boleh, usaha umpah ziri. Di sini bukan lu nak dengar lu jangan cina, ma bau mau, ma lu bau mau. Di sini lu nak dengar, kau zaman muda biasa bau lu lu jangan cina. Aiyah, kau zaman muda biasa bau solusi. Negeri itu ni bukan biasa bau lu, aiyah, jauh jauh ni mungkin. Ni tu mesu, ngaji tu dia buat apa lu le? Ahang teh ada, apa dia buat apa ni lu jangan cina. Bahasa tu cuci ahang ni jauh le, kau yuja ni lagi sih. Tu cuci jauh le, wara suai banyak sih kau sih ni. Nau jangan biar biar mana, ada yang jila lu sih, lungen ni macam apa biar, no? Ada le depan jangan lu, Joe Biden lu, no? Josh lu, W Bush lu, cuci la, Trump lu cuci la. Ada jila tu lu, kau tak mula lu le, dah me? Obama lu, Zelensky lu, kau tak mula dana ramai tu ubi ya, no? So lah tu malu nang mahu, malu nang nari sih bah. Tapi me, lungen ni selain tu, nenek kan tadi sih lah rabo. Naga jero, senjara aja nenek ni pobi lo, tungsain lah rabo. Tapi jono aku orang solusi nang aku ngaji nang ni bia. Jono nasi joro ah senjara bi lupa bungsa bi nama tu aku, dah dapat awak. Ado jono lu ah di dolar ini mah dekai aku. Ado lese jo huma Zelensky, yang tu mera lupa. Obama ada lisan jauh, tu mera lupa. So, jenaruh di mana tungsen jauh ni, lungen di tapi jauh jenaruh cewi pomer lupa tapi apa dah? No, energi dia mah. Nada kata energi dia mah jenaruh cima boleh pahbuan ni dengan jiri solusi ni. Nabi lagi, tuh kuza lepas ni pihon kain lah kamo, no. Dahar jenaruh ni, baca lah solo di energi usaha mune. Jenaruh tolong ni asasan ni, asasan ni, asasan ni. So, dahaga jenaruh aku pihon macam ni, jauh lah jadi. No, bawa tenet jola bi, sura biaja maya me, sura dekai di jola iku, lana kai jola iku, awamin si jenosh ni, gangsa ni pokuri, sambil je cahbu niama, yudare pokuri, biebi masih dene, biebi sura jono biebi, nama mam biebi masih dene, pobiyo, ayu nanti dale masih dene, lalu mam biebi mata gua guni dia duri, siapa dene, siap dia gua jono dika sambu bi biaja, nalga jero gunaga, luda kai na ye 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 ne biebi dudane. Lalu ni lupa ni ni pokuri, babu lu le. Ari di performance ka kau ma, no? Di adengah kau ma, di adengu weme tathe apa ma? Solo solo jenaga aja. Di adeng energy sura adeng energy sura adeng kau mulu le. Kau mulu sura tema bawa ngazan ni lebih cheap babu lu le. Ari adengah lupa ni ni jauh jenaruh pelari ku lupa ni mulu le. Ado ama di nengah nengah masih di Amerika ni jenaruh Taiwan tu, Jepun tu, Korea tu. Jangan terus ya aku niri, lalu ni ya macam, no, kau baca, kau baca dulu aku confident macam, no, yang jiru mian aku solusian, dulu aku bilang macam,
没压的无所谓，就那新鲜面表面表，啊啦，听到了我们刚都有路呗，表嘛，喏，所以说大地就那路玻璃个看啥就把这块嘛包住，就那地 lifetime 嘛，就那地，啊，你那 professionally 呢，你嘛比对的也呢，那你嘛比也哪个都不会，就那表里些，所以说大地我就那 ACC 呢，你嘛刚的家里就那表了吧，那如果哎你嘛刚的是家家里说话呗，就那不讲嘛。啊，那几来把撇了，你们搞弄出来了嘞？把撇撇，你们搞弄些，搞那路了，就那么弄呢？我那现在的啊啥，那就那路里，啊，干啥的事啦？啊，那就那路，你妈逼，哪个不搞？就那路，牛子的吃没，路上没？那你妈逼，哪个都不拉住，也不路上没，是不是？我那个，这么打算呢？那这个我看那一系列，拉住也不行，路难呢，路挨牛子的的，就那安尼句嘛，多吃比破的呢，破的呢。吹波来的撇在那边，喏，就那路边面嘞。我妈说不，就那路边嘛比来白么是干的，喏，哎不对吧？那时那边就那院里没修看，那路里咋看嘞？喏，所以说你给啥个呀？这个表家就是说些，个把子人撇的呀嘛。哎，这确对喏，个把子人撇老难的，看没啊？那些人家这个狐狸的，五脏不齐的，人家一路都有六个这种表嘛。怕的路对了来，对这个咯，过不过审查吧？那平常时呢，人家也是吧，审查吧，七十吧，六十嘛，啊，偏一下吧。喏，这个狐狸的就叫得人呢，那个那个应该留得人的嘛，微微是咋偏的呀嘛？你马路一天来六千，谷歌嘛，大部分那个高楼啊，他的家了那样嘛。喏，video 里出了阿没？应该录的人呢，你妈录的人呢，播了阿没？所以说，所以这破东西的，喏，就那表表嘛。这个啥个？所以这破东啊，这个我都在录播的，喏，statement 里头，interview 里录，这里啥新闻播里录。会不会过龙七十不？咱比如骗你呀嘛，对啦。咱们今天来脑底话小看别米，啊，今天来脑底话骗别米，哎，不咱们有老多么也不骗，对啦。过个里了，再生就行，那这个哪骗嘛呀嘛？哎，到今朝我今天嘛，过啥比目的，今朝没光偷了呗。我们说了行，个钱嘛骗了行，给爱呢，给爱过去的不？喏，明天啊，今天啊，什么？有是哪个有他的？没得伢录他嘞，你一看那朋友，都内打的，搁现在打的偏比的，八张比哪个嘞？底价新了呢，五少呢一块钱呢，古早比的一块钱些个。给伢一呢，给伢五，搁钱我古早比的。若开嘛，这伢是伢的，一伢录的，再不会的，要开再打就的，一伢录的，八张录的嘞。都嘛低价的，五十万块是稀的，那个一百的稀的，高档不稀的，俺都老难的。俺都你妈逼来买嘛，我自家就把路嘛骗你来给啥个？八张没老难的来说了，就那低价的高档没稀的，低价的块是没稀的不多，就那里呢，你呢？说了就哪个家？哎，你地大的个，过啥比的块是稀说那个？我说多少？伢咱家过啥比说的八的了，咱们破了。那阿拉个骗嘛了，咱们米了大米了，是干大米了，不骂米了不？喏，八百皮皮包的喏，阿拉的路那边说了，迷茫图片，都说也过啥比目的路那边说了，迷茫图片。反正说，哎，你几个阿拉过过啥么比？都个八百来说，哎，你几个那过来有他的 position 哇？你妈这边弄乱成过啥比的 position 有他了？所以，爱国管理嘛，好多。你原来嘛，撇的面好塞呢。哎，罗，这个股撇撇哒哒呢，楼上不叫罗，哎，地大来五上目的不？不过是不过的，真哪一代说，真哪一代嘛？那撇哒来五上目的呢？古早比目的，西部路那条多撇。哎，罗，到了一年，二来一年，十三年的卡价罗，家里股叫那罗浮路的时候，来叫那天价去了，天价去了。哎，罗，NUG 哇，NUCC 哇，他股叫那罗啊，那干就不路了，偏北不路了。叫那路个啥他妈的地把拉不住嘞？哎，他妈五十亩地也拉嘛？哎，他妈叫那路七百万个啥来嘛？七百万个啥来嘛？
Kau tengku weh me tariya pola me. No kau tengku investment lo me tariya pola me. Nemo solusi jenaru, nama mesir ada yang lo ber, no? Berdua mak yu mesak, berdua mak le kau tengku abis je mampu. Alu pih doai jalur sih bapie mula, bayu long lo ber, long ba ba do mac jenaru suwi ya. Jenaru di de jeng mara alu mac pih si jeng, ado, aku lo se jenaru sabi do biduria, mekong tau ni bi, no? Biduria cima pora le. Mau biar guna anjir di dalam je jono biar macam. So anu cuma le bunyi dana ni mianu aji lo. Aku undang mama mi, jono mama mi dek. No gang dek asyik dek lah halin dek jono. Ubi mala dek ku anu cuma lolo yar ni asyik dek so jono biar macam. So lo soya apa ni ni biar, no? Tambah aji ya satu mac. Soya apa ni ni biar. Bunyi juga dana ni asyik ni boleh lama. Soya apa ni ni biar. Nengenjai bunyi ka. Nengen dekau ulam biar me, nengen jaya bunyi cuci statement tu me, no? Ado statement tunggu ya tau be. Asal ya apa ni ni biar? Abi bisa ya bukan satu ayun bunyi tanaga lo me. Asal ya apa ni ni biar? Statement ni tu me. Asal ya apa ni ni biar? Luka biar ni biar dari lo me. Asal ya apa ni ni biar? Aida dah masih le, no daji yau le jama yau sebab barai so biar jama yau bunyi tanaga lo me. No biar yau le, no. Saya buat apa sebab jangan ayuh bunyi tanah lama. Kalau itu ni, amu itu milih ayuh bunyi tanah ni. Ayuh macam ni, kalau ini ni, amu itu milih saya buat apa sebab lama. So ayuh buat ni ni, jangan bunyi wah, luka ayuh bunyi tanah ni, luka ini lalu pilih ni dari ni. Ayuh yang saya buat apa, jangan ni lorang. Baru so ayuh ni ni, no. Tariga, jilid apa yang mujib cipta banyak tarik apa aja, sari itu, no? Soya apa ni ni aja? Amnya jibel lalu ya, no? Banyak pun jitu anak ni ni aja. Aidi dah dua special appeal aja, pasang kau. So jono guna tempat aja dora, no? Jono kau ni mama mida lah, no? Tapi rai ye unjuk ke apa pun, unjuk anak sih kuza jono biar dora. So ram bila bido mian, pay unjuk anak ni ya belu sari itu biro. Nasib lo dala, tak hatu bi bidua bi lo dua dala, cuci lagi dia. Ada gak performance ber? Terus lo sah naik move ber, no lo sah naik move ber. Jangan lupa usah move cepat, siapa kan gua move cepat. Jangan lupa biar biro tangga de, yang yang gini sih dapat dia. No good governance ber, kamu dah ucap isu le, alu ber. So lo so ya pun ini lo sehari am yang cuci dia, am yang cuci dia. Guna gak sejam dah dia, no? Ti semua lah jangan lupa one day sih macam. Ayo jodoh sahut naik lu sih, kau mah luli enjai itu ni le jual sahut halai jodoh sahut naik mah. Tak kira mah jodoh tu ye kau dia, amu tu milih dia, jasa tu ada jodoh sih mah kau, no? Ayo jodoh ku sahut naik lu sih, media ni kau naik lu sih, ada lu be, kau mah amnya jip sih ni le halai, jodoh solo jenah aja, beh tu kau mah malu anglo, apa sih anglo pun lu. So lah kau mah solo sih, guna jodoh sebuah sejaga, dia ku dia biar ni nangja. Jauh ni ni nak jahat aja. No solo jenaka dahaga KPI ni berapa? KPI ni sura wah key performance indicator apa aja. Dari ni jenaruh dia amau. So naruga jenaruh naya apa aja. Ayat aku agak lama agak lama sura jenaruh naya sih biar lebih sih. Masa solo sih aja. Jenaruh ia belau sih leh sura jenaruh belu lu biar mula. Dah dah logik tu kuwe. Jenaruh ia kan ngabi cawu sih dala cawu sih dala. Ado jenaka ya sih, mesti u jenar dia tak sih ni macam jenar belum niang. Jenar di jenar yang ia kah cawui boleh. Kalau ia cawui suka mana, no, tahu tak? Ia cawui boleh. Ado dia ia cawui u. Nada ubah balik jenar beli jenar apa? Sih lelu lebih belum niang, buru lelu lebih belum niang. Bawa jenar orang nation siapa sih dulu? Umma tu jono, ia ngapai tu mana naisin ni cuma jono ga, ia sih tu pilih. Ia korang bi tu mana naisin ni kaca jono, ia bu tu pilih. Ado ia ia mah gawai mah gawai sura jono orang naya jambu ni tuara. Dalam lu sih san nuni ni tuara. Jono ai pejine dari sega dika araba. Ado jono rumah lu lose naya jambu iya. Ukraine isi ni, Zelensky isi ni. Ado bawa bi bi, jono ruah lami jo naisin ji ni. Biduri ni ni aga, naisin ji ni lah. Ado, jenaruh energy esok ya aga, energy sisi aga. Ayam abah wana bagus, ujian si dia ujian si dah aga.
Zelensky abawe. No? General Ukraine, looks on my moon. Swansaw yi di ne. Ara yi ne ko jano wa nai shin ji pi lo. Ku na ke KPI ni bo bya jano lo dai da ni de bo. No? So lo da le ko le jano tanin saka pi jin ne. So lo jano di dollar yi ya nai on dai ma phit ma phit de atwa. Jano lo bi tu a yauk chin si dai ga le. Long wa twei lo mya bu. Sou lo le mya bu. She ko twei jano twa bu lo ra. No? So lo di nya ma jano a lin tin lo bya. Jano ye hero yi no Zelensky bo. Tharo dai bi ma raw ma. No, the road dabby marama, two good and dabby yo. Zagari beyond a bureau, a child of Mari. Qua tiny. Gao you medio do. Cornia, Bionia. So, raw, Dilo Mubia, Janore, so we are puega pige. Alumubo, the chaos and the letter got the cake on Samo. No, Alumu, look down, you religion, Yinjan Abebia. Not a guardia, Janora. Gonda Musurania, my luck of the you met a good at Alumia. Piamu yo legend or can I see him? No, other could she cheer. So, we have Zelensky solution, we have Mania solution, we have a profile of the people who are living in the world. We have a lot of people who are living in the world. We have a lot of people who are living in the world. We have a lot of people who are living in the world. We have a lot of people who are living in the world. We have a lot of people who are living in the world. We have a lot of people who are living in the world. We have a lot of people who are living in the world. We have a lot of people who are living in the world. No, that Ukraine ni leluwe. Ero minu ni tuwe me ee ni, tuwa te bido, ta me da kho ra bo bia. No, bian swa bida bo. Bian swa bida bo. Bian swa bida bo. Minu ya go loo, adha bibi yo taipuwe nguye ya me. No, lulai ma ta wun shi desu bi ta me da bjo ra. Ero jana bjo jane, di ka, kuna ka, lako da hiwe taonu me ya un. Bia mu yo lelu desu, ara. Da miyo gu, Ukraine ta me da lu ha miyo gu. Usang ni ama yudara luri ka. Pyo ama bia. Pyo ama. Alo pyo lo shi. Kamiya jano pyo bia ma. Na jano pyo bia ma. Da chao duri ito da bia. Dala ni bo ma li se kwe li ya. Kamiya pyo ra ne cha cha aga ni gome ni la yi ma. No wiman da kai de boos di te ma. Bari pyo ma la da la. A miya online bo a pyo ni da. A miya na jita gaya pyo ni da. Da miyo ni la ma. Eta pyo mu yu bia bia. Tahu kau saya siapa malu? Toto, Toto, apa mau belok sih? Biduri, jalur sih, mewah leh cek lupa mah, siapa siapa sih? Soalnya, kena kat Thailand mau apa? Ya, ada bukur ika. Air Thailand soalnya di Taiwan dua soalnya, tiba lu leh, tiba yo. Air hago, si leh ceng dua dua mah. Kau lupa ingat, sebab ingat, air ni aku bila leh ceng mah. Memang kengan dong cakap lupa lu lah. Tapi malu sih no. Tapi lupa lu ni satu bulu lah. Jangan biasa ni terasa ke arah. Eh dah. Ado, guna jangan jemaah bi mila di dah, anjir di dah, sekarang di dah, magui di dah. Ada lagi jangan biasa guna kuzabiu musuh arah. Ado, jangan di ni ama jangan apa pun yang lembut biasa dah apa biasa. Gurai sabi lo, air kuzabiu le, apa esiri, no, lupa gurai gua jangan apa sabi lo, lajak aku lu lah. Ara umah beli yang soi no dah, kau sah muka yudah musi ya lah so, jono lah megon tua mama. Ara iya pilih lah lima, no, so jauh dah gu jono, terusaga biji nih, so mewi mah jauh gu ni sih nih amja, ansa tu lah iya nyaji be mewi dilu so, tercuy le, sejajar le adan sih dia, tercuy jauh le sejmu sih dia adan sih dia, no, so lah jono dini ama jono ru biji nih aga. Jangan ruah aku lomba di dolar ini aku lomba pun pada ni dah duduk aku lom, no? Tengah aku sesi lom lom ni jarak cete, ado jangan ruhi aku lom seku dengi dengi otai ni bobnya, no? Seja jazi amal aku, no? Seja jazi amal aku lom aku, jangan ruah aku lom susu sisi ni sah dua lusi, panen aku jauh macam cete, no? Arah aku jangan ni ni terasa kapa aje, jangan tu ane raga ciri lom aku makau no, makau no, lom aku ciri makau no. Tapi aku dulu biasa biom itu biar ni ada so, tapi aman je deh. Nasi ni amnya moyang apa yang untuk ia jual tuan ni deh. So lo dulu ye enaga, terus biasa dua bi, terus biasa dua bi. Dari di, jangan lo ni masih ada sekarang mahu no. Jangan biorai mah force hug sura. Mian je amari jangan beramah mah biom. Jangan lo professional bi dah dapat jangan biorai. Jangan atau tuan ni biorai, acara ni biorai. So lo yang dua si enaga. Negara itu ada dua ibu cina, no? No,
မသေးကြမရေရတဲ့ဗကိရိုက်ထားတဲ့ကဏ္ဍတွေနဲ့အဲ့တော့အခုလောလောဆယ်မှာသူတို့တွေနေ့စဉ်သူတို့ပြတ်သုံးနေတဲ့ကိစ္စဒါပြီးသူတွေသိနေတာပဲလေဘလောက်ပြတ်သုံးသွားပြီလဲဆိုတာသူတို့စက္ကန့်နေ့စဉ်ကြာနေတယ်သူတို့တွေဒါတွေမြင်နေရတာပဲအဲ့တော့သူတို့တကယ်ကိုဖြစ်နေပြီဆိုတာကအဲ့ဒါအမှန်ပဲအမှန်ပဲဒီဘက်ကကိုယ့်ဘက်ကလည်းနေ့စဉ်အောင်ဝဲတွေရတယ်လို့ပေးဆပ်မှုတွေလည်းရှိတယ
ွက်စည်းတွေကောင်းဖို့လိုတယ်ခြေပေါ်ဖို့လိုတယ်เนาะလုံနိုင်ဖို့လိုတယ်သဘောထားကြည့်ဖို့လိုတယ်လက်တွဲခေါ်ဖို့လိုတယ်ဒါမှသာလေကျွန်တော်တို့ပန်းနိုင်ကိုအရောက်လှမ်းလို့ရမှာဖြစ်တယ်เนาะဒါကိုလည်းကျွန်တော်အနေနဲ့တင်ပြချင်တာဆိုတော့နောက်ကျွန်တော်ပြည်သူတွေကိုတင်ပြချင်လို့ပေါ့เนาะကျွန်တော်ရွေးစားနောက်တစ်ခုရှိတယ်ခဏလေးပြเนาะတချို့ဟာလေးတွေอ่ะဗျာเนาะကျွန်တော်တို့ဒီ Facebook တို့ YouTube တို့ Instagram တို့เนาะ TikTok တို့ဆိုတော့ယူတဲ့ပညာရတဲ့ဟာများရှိတယ်ကျွန်တော်ဆိုလဲဖတ်ရတဲ့ဟာတွေများရှိတယ်เนาะ message တွေကျွန်တော်သေချာလေ့လာတယ်လေ့လာပြီးတော့ကောင်းတဲ့ဟာလေးတွေဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ဝေမျှတယ်เนาะဝေမျှတယ်ဆိုတော့အဓိကကဗျာတချို့တွေဆိုလို့ရှိရင် drone လိုချင်တယ်เนาะ drone လိုချင်တယ်တချို့တွေဆိုလို့ရှိရင်လည်းဒီလို RPG ပေါ့လိုချင်တယ်တချို့ကလည်းမောင်းပြန်မမောင်းဆိုတော့ကျွန်တော်အခုထပ်ပြီးတော့ကျွန်တော်ပြည်သူကိုကျွန်တော်ချင်ညာမယ်ကျွန်တော်တို့အခုဆိုရင်ဒါမေလကုန်တော့မယ်ဂျွန်လမှာကျွန်တော်ဒီခုနကအကူကြီးတောင်းနေတဲ့အဖွဲ့အစည်းတွေရှိတယ်ကျွန်တော်လုံးဝကိုကျွန်တော်လက်လျှော့လို့မရတဲ့10ဘွဲလောက်ရှိတယ်နော်10ဘွဲလောက်ရှိတယ်တကယ်တော့အခြေကိုစီမံခန့်ခွဲခွင့်ရတဲ့ဘဏ္ဍာငွေအတောက်ဆုံးဖြစ်တဲ့ NUG ပေါ့နော်အဲ့ဒါတာဝန်ရှိဆုံးဖြစ်တယ်သို့တော်လေကျွန်တော်တို့နိုင်တဲ့လောက်တော့ဝိုင်းထိုင်းစားရမှာပေါ့နော်တို့တွေလက်လက်မမီသေးတာဖြစ်ဖြစ်ဒါမှမဟုတ်ရှင်အပြည့်ဝမလုတ်ပေးနိုင်တဲ့ဟာမျိုးတွေဖြစ်ဖြစ်ဖြစ်လာတဲ့ခါမှာကျွန်တော်တို့ကဝိုင်းလုတ်ကြရတယ်ဝိုင်းလုတ်ကြတော့ကျွန်တော်တို့မြေလက်ဒေသအဖွဲ့တွေရှိတယ်ကျွန်တော်ရှိမှာနော်မြန်မာပြည်တောင်ပိုင်းအဖွဲ့တွေရှိတယ်မြို့ဝကျွန်းဘွားဟာတွေရှိတယ်ရန်ကုန်ပဲခူးအစုံမဲ့ဗျာဆယ်ဘွဲလောက်ရှိတယ်တို့တွေကိုကျွန်တော်ကူညီပေးဖို့အစီအစဉ်ရှိတယ်အဲ့တော့တို့အဖွဲ့အစည်းတွေကြောင်းလဲကျွန်တော်အဖွဲ့အစည်းနဲ့တကွာကျွန်တော်ဖော်ပြမယ်ဖော်ပြပြီးကျွန်တော်ဂျွန်လာထဲမှာကျွန်တော်အလူခံပါမယ်ပြည်သူတွေအနေနဲ့တက်အားသွေးရပေါ့ဗျာကျွန်တော်တို့ကပြည်သူတွေကပြည်သူပဲဆိုတော့ပြည်သူပဲအားကိုးရမှာပဲဝါပြီးတော့အဲ့ဒီအဖွဲ့တွေအတွက်ကိုနော်ကျွန်တော်တို့ globally ကျွန်တော်အလူငွေကောက်မှာဖြတ်တဲ့အတွက်ဝါမီကူကြပါအောင်ဝါမီလှူကြပါအောင်နော်ကျွန်တော်တို့ American မှာဆို American Canada ဆို Canada ပေါ့ကျွန်တော်ကိုယ်စားလှယ်တွေထားပြီးတော့ UK ဆို UK Europe ဆို Europe ပေါ့နော်ကျွန်တော်ကိုယ်စားလှယ်တွေထားပြီးတော့ကျွန်တော်ဥစားကျွန်တော်အလူငွေကောက်ပါမယ်။ OC ဆို OC Thein ဆို Thein ပေါ့ဗျာ။နော်။ကျွန်တော်လူငွေကောက်မယ်။အဲရလာတဲ့ဟာလေးတွေကိုခုနလိုအပ်နေတဲ့အဖွဲတွေကိုကျွန်တော်အချိုးကျပေါ့ဗျာ။နော်။ဘယ်အဖွဲကဘလောက်ပူအရေးကြီးပေါ့။ဘလို့ရှိလဲဆိုတော့ကျွန်တော်အချိုးကျပြန်ပြီးတော့ကျွန်တော်ထောက်ပို့လုပ်ပြီးမှဖြစ်ပါတယ်။အဲ့တော့ကျွန်တော် live ကိုကြည့်နေတဲ့ခုနကကျွန်တော်ကိုအကူအညီတောင်းထားတဲ့အဖွဲစည်းတွေနော်သူတို့လည်းကျေနပ်ကြလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်။နော်ကျွန်တော်ဒီမှာ live ကနေတရားဝင်ပြောပြီးတော့အလူငွေကောက်မယ်ဆိုပြီးကျွန်တော်ပြောထားပါတယ်ဒီလလဲကုန်ကန်နီးပါပြီเนาะအဲ့တော့ခဏလေးတော့သီးခံပေးပါဆိုတော့လောလောဆယ်ရှင်သာအောင်နေပါကျမ်းမာအောင်နေပါနေကောင်းအောင်နေပါလုံခြုံအောင်နေပါเนาะအဲ့ဒါကလူတွေရှိတယ်ပေါ့တော့မင်းညားဆိုလဲကျွန်တော်နေလုံးဝမကောင်းတော့ကျွန်တော်ဖုံးမဆက်နိုင်ဘူးပေါ့เนาะဥရောပကတချို့တွေကျွန်တော်ဒီနေရာကနေပြီးတော့တောင်းပန်ပါတယ်ကျွန်တော်လုံးဝနေမကောင်းဘူးအခုလဲကျွန်တော်မျက်နှာကြည့်ကြည့်ဆိုတော့ကျွန်တော်မလှုပ်နိုင်တဲ့အခါကျတော့ကျွန်တော်မင်းညားတော့နားလိုက်ရတယ်เนาะဆိုတော့ကျမ်းမာရေဘလောက်အရေးကြီးတယ်ဆိုတော့ကိုနေမကောင်းတဲ့အချိန်မှာပိုသိတယ်အဲ့တော့ကျွန်တော်တို့တော်လဲရဲဘော်တွေလောလောဆယ်လက်နဲ့မရှိသေးလို့ဆိုပြီးတော့เนาะစိတ်တက်မကြပါဘူးရှင်သန်နေတွေ့ကျွန်တော်တို့ကတိုက်ပွဲဝင်လို့ရတယ်တိုက်ပွဲဝင်နေတွေ့အောင်မြင်မှုဆိုတာရနိုင်ပါမှာเนาะအဲ့ဒါကတိတ်အရေးကြီးတဲ့တန်းစကားပါเนาะတိတ်အရေးကြီးပါတယ်အဲ့တော့ရှင်သန်အောင်ဆိုတာကျွန်တော်တို့ကလုံးကြောင်နေရမယ်ကျမ်းမာအောင်နေရမယ်ကိုကူယူဆရမယ်ဟိုတလောဆိုလို့ရှိရင်ကျွန်တော်တို့အစိတ်ရှိတဲ့မှုစားမိလို့ပေါ့နော်ဖူပွိုင်ဇင်ရှိဖြစ်တယ်ဒါမျိုးတွေကရေတိမ်မနစ်တာကျေးဇူးတရားအောင်ပဲဒါမျိုးတွေမဖြစ်အောင်ပေါ့အဲ့တော့ဗျာကျွန်တော်တို့အခုလောဆယ်ဆိုလို့ရှိရင်ရှိတဲ့ရောက်ကျွန်တော်တို့ရဲ့တက်တော်သားတွေပေါ့နော်ကျွန်တော်တို့ရဲ့ PDF LGF တွေမိုးတွင်းအခါဖြစ်တဲ့အခါကျတော့ဒီမှာမိုးရွာတာနဲ့နော်နောက်တစ်ခါကျတော့ကျွန်တော်တို့ဟိုစားစရာနဲ့ဆေးဝါးနဲ့ဒါမျိုးတွေအခက်အခဲတွေရှိတယ်ဆိုတော့ကျွန်တော်တို့ကတို့တွေတရားကိုမှကျွန်တော်တို့ပြစ်မထားပါဘူးပြစ်မထားကြပါဘူးအဲ့တော့ကျွန်တော်တို့တွေအကုန်လုံးကတော့ပြည်သူကနေပြည်သူဘုပဲအချက်ချင်းကူရမယ်
Jono sang shaw me. No umma so mure so ya jono wan yo ga ro ma phet phu bo no. No yee dan ya bu da myu ri bo bya yee ji la da bo. No. Ta ka mure phet de kha ja ro jono ro yin nong a lut de dan bauk di bo bya. Dan bauk ga mure ja lo shin thi ya mu ga ne twa bian yo. Ta ke lo da bya jono shi ma hu ta ke ku RPG ro sniper ro no drone gong gong ro da myu ri shi me so lo shin mure ma le ku ga no yan tu nwa lo ya da bo. No a lo myu ri shi da bo. Da mo lo shin le ဟိုရေးဆိုရာကိုကြောက်စရာမလိုတဲ့ယူဆိုင်စရာမလိုတဲ့တန်ပေါက်ဒီပေါ့ဗျာနိုင်ငံသားဖြစ်တန်ပေါက်ဒီပေါ့နော်ဆိုတော့တိတ်အရေးကြီးပါတယ်ဗျာတိတ်အရေးကြီးတော့ကျွန်တော်ဒီနေ့တင်ပြချင်တဲ့ NUCC ဆိုတဲ့နီးပြားတွေအုပ်ချုပ်သူတွေနော်သူတို့တွေထိမ့်မှတ်နိုင်မှုပုံပေါ်လဲမူတည်တယ်နော်စောင့်ကြည့်နိုင်မှုပုံပေါ်လဲမူတည်တယ်ဆိုတော့ဒါတွေကောင်းဖို့ဆိုလို့ရှိရင်ခုနကလူမကောင်းလို့ရှိရင်နော်ကျွန်တော်တို့လဲကစားပါမူမကောင်းရင်ပြင်ပါ NUCC ဆိုလို့ရှိရင်လဲထူတီတူစွာပဲအသင်းကဒီက NUG ကျွန်တော်တို့ထပ်ပြောပါမယ်เนาะမကြခင်မှာကျွန်တော်ဒါလိုက်ကိုနှီးကုန်းချက်မှာဖြစ်တယ်ကျွန်တော်တို့လက်ရက်ကင်တော်ကြည့်ဖို့လိုတယ်လက်ရက်ကင်တော်လိုင်းကိုမယုံကြည်လို့ရှင့်ဒီတော်လိုင်းကကြဆုံးသွားလိမ့်မယ်เนาะလက်ရက်ကကျွန်တော်ပြက်ပြက်သားသားဥဆောင်ရဲဖို့လိုတယ်เนาะခိုးလိုလိုဒီလိုလိုကျွန်တော်တို့လုပ်လို့မရအောင်ကျွန်တော်ပြက်ပြက်သားသားကိုပြောဖို့လိုတယ်အဲ့တော့ကျွန်တော်ဒီနေ့ဥဆောင်အ
ကျွန်တော်တို့ကဒီနိုင်ငံရေးမှာကျွန်တော်တို့အစင်လာပေါ့အီလစ်ပေါ့နော်ခြံစည်းတွေခံမထားသင့်ဘူးခိုင်ကနာစွဲတွေမရှိသင့်ဘူးဒါအသက်တည့်ရေးကြည့်တယ်လူသက်တွေနဲ့သွေးသက်တွေနဲ့အားသက်တွေနဲ့နေသက်ကိုသွားကြဖို့လူတွေကျွန်တော်တို့ကတကယ်ကိုနိုင်နေတယ်အဲ့နိုင်နေတဲ့ဟာကြီးကနော်ကျွန်တော်တို့ဘောလုံးကွဲနေပဲကျွန်တော်စကားကိုထပ်ပြောမယ် ခရမတွတ်မချင်းကိုမတွန်းနိုင်မချင်းကျွန်တော်တို့ချေပွားအောင်ကစားနိုင်တဲ့အဆင့်ပဲဖြစ်လိမ့်မယ်အနိုင်ရှုံးဆိုတာကျွန်တော်တို့ဂိုးဘလို့သွင်းပြီးတော့ခရတွတ်တဲ့အချိန်မှာဘလောက်နိုင်တယ်လဲဆိုတာကအဲ့ဒါအနိုင်ရှုံးပဲအဲ့ဒါဖြစ်ဖို့အရေးကြီးတယ်เนาะအဲ့ဒါဖြစ်ဖို့အရေးကြီးတယ်အဲ့ဒါတွေဖြစ်ဖို့ကကုနာကနေပေဒီသအတ္တိယကိုစားပြုမှုတွေထပ်ပါဖို့လိုတယ်ဥစ္စာမှုတွေเนาะ leadership တွေနောက်တစ်ခါကျမန်နေဂျ်မန့်နဲ့သိကောင်းမှုလိုတယ်နောက်ပေါ့ဒစ်စစ်မန်နေဂျ်မန့်မှာပေါ့ဒစ်စစ်အရေးအစား communication အစားပါတယ်เนาะဒါတွေဖြစ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ ညပေါင်းများစွာထွက်လာပြီဆိုလို့ရှိရင်တိုးတက်လာလို့ပြောလို့ရတယ်တိုးတက်အဲ့ဒါမှမဖြစ်သေးဘူးဆိုရင်တော့ကြာလို့ရှိရင်လက်ရှိဥဆောင်တဲ့ပုံကိုယ်တွေဖြစ်ဖြစ်NGO ဖြစ်ဖြစ်ဇိုင်းဆီယာမှာဂျူးရဲ့စကားလိုပဲရာဇဝင်ထဲမှာမောက်ငူထားခဲ့ဖြစ်သွားမှာပါပဲလို့เนาะကျွန်တော်အနေနဲ့တင်ပြခြင်းတယ်အဲ့တော့ကျွန်တော်လိုက်ကဒီနေ့ကဒီလောက်ပါပဲเนาะအားလုံးပဲကျွန်တော်တို့တွေရှေ့ဆက်ပြ
ဒီကနေ့ဒီနေ့ကျွန်တော်တို့ဒီဘဝညမယ်အောင်မြင်မှုကကျွန်တော်တို့ရဖို့ရမှာဘလောက်ညံ့ညံ့ရအောင်လုပ်နိုင်မလဲဆိုတဲ့ပုံပဲမူတည်တယ်ပြည်သူဥဆောင်နေတဲ့တကယ်ပြည်သူတွေရဲ့အရေးတော်ပုံကြီးကမုတ်ချအောင်ကိုအောင်မှာဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြရင်းနဲ့ဒီကိုချက်လိုက်ရပါတယ်အရေးတော်ပုံမုတ်ချအောင်နေပြီ